အားလုံးပဲမင်္ဂလာပါရှင် Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့မြန်ရစာတွက်ပြီးကျွန်တော်နဲ့54321 Action ဆိုတဲ့ဇာတ်လမ်းလေးအပိုင်းနှစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဟင်းအင်းသူတို့နှစ်ယောက်ကိုလည်းချောင်းသာမှာရေကူရင်ရင်းနဲ့တည်သွားတယ်လို့ဗဇက်ကပြောခိုင်းမယ်ပေါ့။ Good God ဘိုက်ကလေးမင်းတော်တယ်ကွာ။အရေးပြအကောင့်ထင်တမိုက်ပြတက်လမ်းမြင်။မင်းတော်အောင်မြင်တဲ့ဒါရိုက်တာကြီးဖြစ်မှာမြင်အောင်သိတယ်။ဒါလေးများပတ်ပါလေး။စကားမဖြစ်ရင်ဘိုက်ကလေးရဲ့အချွန်ဇလန်းကပြီးတော့မှမဟုတ်လို့ကျွန်တော်လည်းကြားဝင်ရတယ်။ဥကြံပြောတဲ့အတိုင်းရိုက်မယ်ဆိုရင်ဇက်ကဒီလိုဖြစ်မယ်ဗျ။ချစ်ရဲ့အမေရိကဒဲဒီဆီယာဖတ်လာတယ်။နေကောင်းနေတဲ့။ဟုတ်လား။ဇကိုင်းချောင်ကမာမီယာနဲ့ချစ်တို့တတိယလို့တဲ့။ဒါဆိုရင်ချောင်းတာမှာရင်းနဲ့တည်သွားတဲ့ကိုရိုတငယ်ချင်းနှစ်ယောက်တော့စွန့်ခဲ့ပြီးအောင်ဇကိုင်းချောင်တော့ကြဆို။ Okay ပြီးပါပြီ။ဘယ်နဲ့လဲဥကြံအဲ့ဒါဆိုရင်ဇက်ကောင်လည်းမများဘူး။ရိုက်ရက်လည်းမကြဆိုတော့အကုန်ကြအများကြီးတက်တာသွားပြီလေ၊ကြိုက်လား။အာအဲ့ဒါလိုတော့လည်းမဟုတ်ဘူးလေ။ဟိုကျွန်တော်ကသဘောပြောတာပါ။ဒရိုက်တာကြီးသဘော၊ဒရိုက်တာကြီးသဘော။ဒါဆိုကျွန်တော်ပြန်ပြီနော်။ဇက်ကိုပို့ခိုင်းလိုက်မယ်။ဟုတ်ကဲ့ကျွန်တော်ဖတ်ကြည့်လိုက်ပါမယ်။ထုံးလုံးသူပရိုဂျူဆာဆိုတာလေလူအမျိုးမျိုးစိတ်အထွေထွေအနုပညာဝါသနာခံရှိတဲ့ပရိုဂျူဆာတွေရှိတယ်လို့မင်းသမီးကြီးပေတတောင်းရိုက်မယ်ဗျာကုန်တယ်တော့ကုန်စင်ဦးကြတို့လိုစီးပွားရေးဆန်ဆန်လောက်ကင်သူတွေလည်းရှိပါတယ်ဘလို့ပင်ဖြစ်စေရုပ်ရှင်ဗီဒီယိုတကားဖြစ်မြောက်လာဖို့ဆိုရလေကျုပ်တို့မရှိမဖြစ်ပဲလေကလောင်နမေဟာဘုံဆိုင်ဝင်းစီရေးထားတာကကလက်တကာလှည့်ပြီးတောက်နေတဲ့တတိသားတူရဲ့အသေးခွဲစကြောင်းခြုံပြောဟိုင်ဘာမှမကောင်းပရိုဂျောင်ကတော့တက်တာနိုင်တလားတက်တာအောင်ဆိုပြီးသူ့သားအယက်သမားကိုဇက်ရိတ်ခိုင်းနေထင်ပါရဲ့ဟုတ်ပါကွာတပြောင်းနှစ်ပြောင်းခွာခြင်းနဲ့ပရိုဂျောင်းလည်းအပြစ်မဆိုတာ ਉ ရုပ်ရှင်ကားကြီးတကားရဲ့ရင်းနှီးမြုပ်နှံမှုကလည်းကြည့်ရမဟုတ်ပါလားမင်းသားတယောက်ထဲကို320ပေးရတယ်တဲ့ဇရိတ်ကြီးရဲ့လုပ်ငန်းပေမို့တက်နိုင်သမျှဆယ်လီစိတ်ကြရတယ်ဇညွန်းကလေး9000ပေးရမှာ9000ပေး1000ပေးနဲ့မရင်ငယ်ပေးပေးနေဟွန်းသူသားရဲ့ဇက်ကတုံးမရတာမို့ဇလန်းရှာမဲ့တာဝန်ကကျွန်ုပ်ခေါင်းပေါ်ကျခဲ့ပြီကိုယ်တဘောတိုင်းသာဆိုရင်ဖြင့်ရိုက်ချင်တဲ့ဇလန်းတွေရှိပါတယ်။ဒါပေမဲ့အဲ့ပေါ်လေကိုကြိုက်ပေမဲ့လည်းပရိသတ်မကြိုက်လို့ပလုံသွားရင်ဖြင့်ပရိုဂျူဆာမျက်ရည်ကျပြီရော။မျက်ရည်ကျချင်မှတော့မတားအင်သွားထိုင်မှာပေါ့။စိတ်စင်းရင်ချင်မှတော့ကိုမိမကိုထိုင်ကြည့်နေမှာပေါ့ဒရိုက်တာကြီးရဲ့ကုန်ပါပြီဗျာ။ပရိုဂျူဆာနဲ့ကျွန်ုပ်တို့လိုအနုပညာသေးလေးဆိုတာကကိုင်းကျုံးမီကျုံးကိုင်းမီမို့ကိုအကြကိုကြီးရှည်တန်းတင်လို့မဖြစ်ဘူး။သူ့ဘက်ကိုဘက်ကြည့်ရမေးသား။နောက်ကားကြရင်ပတ်စံရအောင်ရှိုက်ပေးမယ်ငုံနေတော့နော်တိတ်တိတ်အခုတလောအောင်ပွဲခံနေတဲ့ဇက်ကအများဆိုတာဟာတာကများတာဟာတာကဆိုပြီးတော့ရည်လက်မရအောင်ရည်တော့ရည်ရတာပဲဒါလည်းဖြစ်တတ်ပါတယ်ယနေ့ခေတ်လူအများစုရဲ့ဘဝတွေကမြင်ရကြားရသူတိုင်းစိတ်ဆင်းရဲစရာကြီးမဟုတ်ပါလားအဖေကစိုက်ကားနေတယ်အမေကပြည့်ညွတ်ရောင်းနေတမီးကတော့ကြောင်းနေရပေါ့ဟင်းခိုးစားရောင်းရတယ်ဒီလိုလေချင်းကိုငွေကုန်ခံပြီးတော့လွမ်းမနေချင်ဦးမနေချင်အော်တိုလွမ်းအောင်ကိုငွေရတဲ့ကြားတယ်ပြောမို့တော့အနိုင်နိုင်ဖြစ်နေတဲ့ဘဝတွေမှာတတိငါလေးပဲဖြစ်ဖြစ်ရေမောခွေအောင်တော့လူချင်းကြပါတယ်ဂလိုဒါကြောင့်လဲဟာတာတွေကဝင်ငွေကောင်းနေတာ哦ဒီလိုလေစာရေးဆရာတွေကိုစဉ်းစားလိုက်တော့မျက်စီတွေဒိုင်းကနေပေါ်လာတာကစာရေးဆရာလောင်ရှုပ်အင်းအားလုံးကိုလေးစားပါတယ်သူသားဒီကနေ့လူငယ်သူရဲ့အသေးဆွဲဟာတာစာရေးဆရာအသေးမဆွဲပဲခံမလားဗျာပတ်စံတွေအကုန်ခံပြီးတော့ဝေဖန်မိပါတယ်ဘာရီးထားမှန်းကိုမသိဘူးလူသီးလို့ကတော့အရိုက်ပဲဟင်နော်သူ့ဝတ္ထုမှန်သမျှကရောင်းကောင်းတယ်လို့သူ့ဝတ္ထုကိုရိုက်တဲ့ရုပ်ရှင်တိုင်းကလည်းဝင်ငွေတက်တော့လေရတာမို့ပရိုဂျူဆာတိုင်းကလောင်မလောင်ဥမအိုဖြစ်နေပါတယ်ဝတ္ထုရဖို့ပဲအရေးကြီးတယ်သူတောင်းနေစေတာပြီးလိုက်စစ်မနေနဲ့ကြားလားစာတာဆန်းလက်ထမ်းမဲ့ထိပ်ပြားရောက်နေသူမော့ဆန်းနမေတာအရှင်ပြောလိုက်ငွေပုံပေးမဲ့သူကအသက်ဆန်းနမေကတခါတော့ကသမီးရဲ့ပဲမြင့်လေးတဲ့မိုက်တယ်ဗျာကြိုက်တယ်ပေါက်တဲ့ခေါင်းမှာသာအမွေးမရှိဘူးနှကမ်းမွေးရတော့တသိန်းထားချင်စရာသူများတွေလိုစိတ်ဆူးစရာစပင်းမရှိတာမော့ရှိတဲ့အမွေးကိုပဲတစ်နေ့တစ်မျိုးမယိုးရအောင်စိုးတက်ပါသေးတယ်ကိုဒီဇိုင်းနဲ့ကိုပေါ့ဗျာမနာလို့မဖြစ်နဲ့အုံချူအုံချူအတွေ့အရေးကသွေးယူသားယူမဟုတ်တယ်လို့ဝတ်ပုံစားပုံကလည်းအပမိထားသူလို့တနေ့တစ်မျိုးအောချရရအောင်ဝတ်တက်ပါသေးတယ်။အဲ့ဒါလောင်ရှင်ဦး။မပြောချင်ရင်တနေ့လုံးတော်မှာစကားတစ်လုံးမှမထွက်ပေမဲ့လေကောင်းပြန်ထွက်နေတော့ဖြစ်မယ်။
ပြောချင်ပြီးဆိုပြန်တော့ဘသူမျက်နှာမှမကြည့်ပဲစောစောပြောတတ်ပါသေးတယ်။ဥတ္တပီတပင်းနှစ်ယောက်ကမိုက်တီမိုက်ကန်ဂျလီဘီရုပ်တွေနော်။စွမ်းအားရှင်လှူစားဖို့ကောင်းတယ်။အနီအရေးဆရာကကျွန်ုပ်ကိုရောရှေ့ရည်ဆက်ကြောင်းအထူးခင်မင်းနေဆိုပြီးအင်ကိုတတိတိလာတတ်ပါတယ်။တတိယလို့လာပြန်ပြီဈေးထဲကပထာနေ။ဒီမနေ့တင်သုံးခေါက်ရှိပြီ။ဥတ္တပီရောတကယ်ခင်လှုပ်ခင်တအားခင် very very ခင်ပဲ။ဥတ္တပီသားမိန်းမဆိုလို့ကတော့ကားတင်ပြေးပြီးမဟာရယာကြံလောက်အောင်ကိုခင်းတယ်။ငါနော်ငါနော်။ဘာပဲပြောပြောပြ။အနုပညာသည်ရီထဲမှာတော့ဥတ္တပီရဲ့ခေါင်းရေးရေးလေးလေးလေးစားတယ်။ပညာတွေပြည့်နေလို့ပေါ့လေဟုတ်လား။မဟုတ်ဘူး။ဘဝတူရင်မလို့တေဟ။ဘာပဲပြောပြောကိုကသွားရမယ့်အရေး तू ကရောက်လာတာမို့အလုတ်ကိစ္စပြောဖို့အစင်တင်ပြီးတယ်လို့နှလုံးသွင်းရင် तू ပြောသမျှကိုပေလျက်ကံပြုထားလိုက်ရပါတော့တယ်။အလောကိစ္စဆိုရင်ကျွန်တော်စီကိုလိုင်းရတာထုံးစံပဲဗျဒါပေမဲ့လေကျွန်တော်ခင်တယ်လို့ဥတ္တပီရလည်းတဖန်ပြန်ခင်တာမို့ချွင်းချက်ထားလိုက်မယ်နော်အဲအလောကိစ္စရောချွင်းချက်တားလို့ရပြီမဲ့ပတ်စံရောချက်ချင်းပေးရမှာနော်အသင့်ပါပဲဗျာโอเคโอเคအဲဒါပေမဲ့ဒေါ်လာနဲ့ပြီးရင်လက်မခံအောင်နော်မြန်မာကျပ်ငွေစစ်စစ်နဲ့မှလက်ခံမှာโอเคနော်ရိုက်ချင်လာပြီနော်ဇက်နမေကိုစဉ်းစားလိုက်အောင်မယ်ပါတယ်အဲရပြီonline ဆိုတာတချင်ရကမာမီ overtime ဆင်းခဲ့တဲ့ညတွေပါကွယ်ကဲသွားပြီနှုတ်မဆက်တော့ဘူးနော်တက်တာဘိုင်ဘိုင်ချီရီယိုသေးတွေပါတချို့စာရေးဆရာတွေများဇက်တပုတ်လို့မပြောနဲ့ဇက်နမယ်လေးကိုပဲအချင်းကိုစဉ်းစားကြရတယ်လို့ဆိုတယ်သူကတော့အခုတွေအခုရေးအခုပေးဆိုပြီးပတ်စံလက်ပြားသီးနေတဲ့သူဆိုတော့ဒီစာရေးဆရာကလူကမွေးတာမှဟုတ်ပါလိမ့်စားလို့ဒါညှိတွားချင်မာတော့တယ်ဒီနေ့ကံမကောင်းပါလားစာရေးဆရာလောင်ရှင်ဦးရဲ့ဝတ္ထုကိုအသက်သွင်းမဲ့ရုပ်ရှင်ကားကြီးကကတော့ပွဲပေးပြီးဖြစ်ပါတယ်။မင်းသားမင်းသမီးနဲ့ဖိတ်ကြားထားသူတွေတက်ရောက်ကြတယ်။မီဒီယာသမားတွေရဲ့ကင်မရာမီးတွေတစ်ဖြတ်ဖြတ်လက်နေပုံကရုပ်ရှင်ကားကြီးအောင်မြင်မဲ့နမိတ်အတွက်မီးရှူးမီးပန်းတွေလင်းလက်တယ်လို့ပဲ။ဒရိုက်တာကြီးဟိုစာရေးဆရာကငကြမလာဘူးလား။အေးဗျပွဲပေးပြီးတော့မဲ့ဟာလာမင်းမထင်တော့ဘူး။သူ့ဝတ္ထုရိုက်မဲ့ကားဆိုရင်ဖိတ်ဖိတ်မဖိတ်ဖိတ်အတင်းလာတယ်သူမဟုတ်လား။ဟုတ်ပါဘာပဲဖြစ်ဖြစ်ဒင်းမလာတာဝမ်းသာတယ်မဟုတ်ရင်အာကုတ်တို့များနေအောင်မယ်ဟောမေတ္တာကြည့်ရပေါ့ပြောပြောဆိုဆိုဖြစ်လက်ထွက်သွားတဲ့ဥကြောင့်ရဲ့ကြောပြုံကြည့်ရင်ကျွန်တော်လည်းပြုံးမိပါတယ်ဒီနေ့ရောက်ကတော့ခွေးနဲ့ကြောင်အေးလေတစောင်းစိနဲ့မြစ်ချီးပဲကတော်ပွဲခန်းအချိန်ကလည်းပြီတော့မှာမို့ကျွန်တော်လည်းပြန်မို့စဉ်းစားနေစဉ်ဆရာမင်္ဂလာပါခင်ဗျကျိုးနွန်သောလီတန်နဲ့နှုတ်ဆက်တန်ကိုကြားလိုက်လို့လှည့်ကြည့်ပြီးတော့မင်းသားအာကာစောတရုတ်ဆောင်တတန်နုနဲ့လှပေးမယ်လေငယ်ကုန်တဲ့ရုပ်ရည်ကြောင့်မိမငယ်ရဲ့အားပေးမှုဖြင့်ရောင်းတန်းဝင်ဖြစ်လာတဲ့စူပါမင်းသားချော။ဆရာစီဟာပညာသင်ယူခြင်းနဲ့ကြာပါပြီ။အခုမှပဲစွန်ခွေရရယ်ခင်ဗျာ။တပည့်တယောက်လိုသဘောထားပြီးတော့ခိုင်းမှတွန့်တင်ပါဆရာ။ကျွန်တော်စူးစမ်းပြီးတော့သင်ယူပါမယ်။ကောင်းပါပြီကွယ်ကောင်းပါပြီ။မတင်ဘဲနဲ့တော့ဘသူမှတက်လိမ့်မှာမဟုတ်ဘူး။ပေးဆက်မှုမရှိဘဲနဲ့လည်းဘသူမှပြည့်စုံနိုင်မှာမဟုတ်ပါဘူး။အရေးကြီးတာကဆရာသမားကိုကျိုးနှုံပြီးတင်ညာလိုချင်စိတ်ရှိဖို့တာဖြစ်ပါတယ်။ဒီလိုစိတ်ရှိနေသမျှအောင်မြင်မှုလေးကားတစ်ကိုဒီမင်းသားလေးအထက်စီကအမြဲဆောင်ခြင်းနေပါလိမ့်မယ်။မင်းသားလေးကမဆုံး။ငါ့ဆရာတော်မင်းသားလေးကိုသဘောကျနေပြီထင်တယ်။အေးကွာ။အပြောအလဲကျိုးနော်နဲ့။တင်ညာလိုချင်စိတ်လည်းရှိပုံရတယ်။မင်းရောဘယ်လိုသဘောရလဲ။ကျွန်တော်သဘောကအရေးမကြီးပါဘူးလေ။အပြောဆိုအလဲကျိုးနော်နဲ့။တင်ညာလိုချင်စိတ်လည်းရှိပုံရတယ်။မင်းရောဘယ်လိုသဘောရလဲ။ကျွန်တော်တဘောကအရေးမကြီးပါဘူးလေ။ဒါပေမဲ့ရုပ်ရှင်လောကတွေကလူတွေပြောပြောနေရတော့အပြောတော့ဖိုးစိန်အကတော့ဖင်လင်းဆိုလာပဲ။ဟေးဘလို့ဖြစ်လို့လဲ။ဘလို့ဖြစ်လဲမသိဘူး။ရှိုက်ကွဲမှာဒုက္ခပေးလို့လို့ကွေရမှာသူ့ကိုခေါ်ကြတာအပလာဆိုးဆိုးတယ်ဗျာ။ဟေးအပလာဆိုးဆိုးဖေဟာမင်္ဂလာပါဆရာ။အော်မင်းသမီးအေးကွယ်ဟင်မင်္ဂလာပါ။ဆရာနဲ့ရိုက်ခွင့်ရလို့တကယ်ခေါ်ယူမိပါတယ်ဆရာ။ပြီးတော့လေသမီးဟာသမီးကဆရာနဲ့ရိုက်ရမယ်ဆိုတော့အရန်ပြောအလွန်ပြောအထူးပြောနေရပေါ့ဆရာရဲ့ဆရာဘလူတော်ကြောင့်ဆရာရိုက်တဲ့ကားတွေပတ်စံဘလူရကြောင့်ဆရာလိုလူနဲ့သာရိုက်ခွင့်ရရင်မြန်မာတွေမဟုတ်ဘူးကဘာကျော်သွားနိုင်တဲ့အကြောင်းဆရာကောင်းကြောင်းတွေကြီးတာပြောနေတော့တာပဲ။အော်ဒါနဲ့ရှုတင်လေးတစ်ခုရှိနေသေးလို့သမီးတို့အဲ့လေအန်တီတို့ကိုခွင့်ပြုပါအောင်လို့ဟုတ်ဟုတ်ကဲ့ခင်ဗျ။ဘိုက်ကလေးအဲ့ဒီအမျိုးသမီးကြီးကဘသူလဲကွာမင်းသမီးရဲ့တော်တော်ကြီးပေါ်ဆရာတော့ရဲ့အန်ဒီကြီးပေါ်လေမင်းသမီးကအလုတ်ကိုလေးစားတယ်ကြိုးလဲကြိုးစားတယ်ဘာပြဿနာမှမရှိဘူးရှိတာကအဲ့ဒီတော်တော်ကြီးတဲ့
ရုပ်ရှင်သမားတွေပြောတာတော့မင်းသမီးကတော်တော်ကကဲဆိုပဲဗျစကားပုံအသက်ထင်ရဲ့ဘလို့ကဲရလဲပြောပြပါအောင်ဟာဆန္ဒမစောပါနဲ့လေရိုက်ကွဲမှာတွေးကြမှာပဲဟာငွေရောင်ပိတ်ကားပေါ်မှာဆက်ပြီးတော့ရှုပေါ့ဗျာအခုပြောလိုက်ရင်အရသာပြတ်သွားမယ်အရသာပြတ်သွားမယ်ကဲကျွန်တော်ကားသားထုတ်လိုက်အောင်မယ်နော်ကုမ္ပဏီမှရွေးချယ်ပေးထားတဲ့မင်းသားမင်းသမီးပင်မို့ကျွန်တော်မှဇောတကတက်ခွင့်မရှိဘူးမရိုက်ချင်ရင်ရိုက်ချင်ရင်ရိုက်အောင်သားဦးကြရင်ကျုပ်တို့ပြန်ပြီဗျာကောင်းပါပြီဒရိုက်တာကြီးပတ်စံများများရပါစေအလုပ်ထဲမှာသာအာယုံနှစ်ထားလေးရှိရမော့ရုပ်ရှင်လောကအဖြစ်ပြက်တွေနဲ့ပတ်သက်ပြီးကျွန်တော်မသိတာကများပါတယ်တည်င်းအတင်းအဖြစ်တို့ဘိုက်ကလေးတို့ကပိုသိရမော့သူ့စကားမယုံလို့မဖြစ်ဘူးမင်းသမီးကတော်တော်ကကဲဆိုပါလားနော်မြမပြီးရုပ်ရှင်ဈေးကွက်ကမင်းသားအပေါ်အမိပြုတ်ထားတယ်မင်းသားကဖင်လေးဆိုတော့ဖေဟာဒရိုက်တာဥပ္ပချုပ်ပြောပြဘူးတဲ့ဝိုင်းရင်းသရုပ်ဆောင်အကယ်ဒမီမင်းသားကြီးဥညုံဝင်အကြောင်းကိုတတိယမိတယ်အလုပ်ပေါ်အရန်လေးစားတဲ့မင်းသားကြီးပြရိုက်ကွင်းပေါ်အချိန်မှန်ရောက်တယ်ကားတစ်ခါကိုလက်ခံလိုက်ပြီးဆိုရနဲ့ဒရိုက်တာကြီးကြီးငယ်ငယ်ခိုင်းသမျှကိုမငီးမညူလုပ်တယ်ဒရိုက်တာပေါက်စားတွေလိုအပ်ချက်ရှိရင်တော့ရိုက်ကွင်းပေါ်မှာဘယ်တော့မှဆက်ရမလုပ်ဘူးဝိုင်းရင်တရုတ်ဆောင်ဆိုပြီးတော့ပညာမပြအောင်ကွယ်ရာကြမှာပြောပြတုံ့တင်တတ်တယ်လေးစားစရာပေါ့ဗျာဒါပေါ့ဗျာဒရိုက်တာပေါ်လေးစားတဲ့တရုတ်ဆောင်တူရဲ့စိတ်ဓာတ်ပေါ့ဒီတော့မင်းသားချင်းနဲ့လို့ရတာအလုံးကစိတ်ချမ်းသာတယ်လေဟုတ်တာပေါ့ဒါကြောင့်လေကျမ်းမာရေးကြောင့်သာသူမရိုက်တော်ရင်ရှိမယ်သူ့ကိုငှားချင်တဲ့လူတွေအခုထိရှိနေတာပေါ့အနုပညာသမားတယောက်အနေနဲ့ပရိသတ်နဲ့အဆက်မပြတ်ဘူးဆိုတာမင်္ဂလာတပားပေါ့ဗျာဟုတ်တော့လေဟုတ်ပါတယ်အခုခေတ်မင်းသားတချို့ကတယောက်ဆောင်ပညာကနှစ်ထိရုပ်ပြစာရုံတက်တက်သာမြောက်ပြစံတောင်းပေါ့လေဒီမင်းသားပါရင်ပတ်စံရတယ်ဆိုတော့ပရိုဂျူဆာတွေကငွေထုတ်ပိုက်ပြီးလိုက်တယ်။အနုပညာအရေးသွေးမသိတဲ့မင်းသားကလည်းသူ့ရုပ်ရှင်ငွေဝင်နေဆိုရင်အဟုတ်တယ်ဘဝင်ဟက်ပြီးရိုက်ကွင်းပေါ်မှာကကြီးကကြောင်ကြတယ်။ဒီတော့ဒါရိုက်တာကြီးတွေကလက်ဆောင်လဲ။ဒီမင်းသားနေတော့မရိုက်ပြရစေနဲ့ဗျာ။စားနေပဲစားတော့မယ်။ဒါဝန်နဲ့နာမို့လို့မသိပဲသူ့လွှမ်းမိုးလို့ရတဲ့ကကြီးကကြောင်ကြလို့ရတဲ့ဖယားစုဒါရိုက်တာတွေနဲ့သာနှစ်ပါးသွားတယ်။ဖယားစုဒါရိုက်တာနဲ့ရုပ်ပြလုံစားယုံသားတက်တဲ့မင်းသားတို့တွေ့ကြပြီဆိုတော့အနုပညာအရေးသွေးကဘာပြောကောင်းမလဲဘာမှဘူးပြောမကောင်းတော့ပေါ့လေဒီတော့လဲအောင်မြင်မှမကြံသေးဘူးအဲ့ဒီမင်းသားနာမည်ဘယ်မြောင်းလဲရှာမှမသိဖြစ်ကုန်တော့တယ်လူကြီးကန်းလေးတော်ရှိုက်မသွားတော့ဘူးလားမင်းသားရေငါပွဲရငစားချတဲ့ producer တွေဒီလိုဒါရိုက်တာဒီလိုမင်းသားတွေနဲ့တော့မြမရုပ်ရှင်ဥမော့လာမယ်လို့မမြင်မိသေးပါဘူးဘိုက်ကလေးလက်ဖက်ဆိုင်တစ်ဆိုင်မောင်းကွာအာယုံနေနောက်နေပြီလက်ဖက်ဆိုင်ထဲကိုရောက်ခဲ့ကြတယ်ဆိုင်ထဲမှာလူတွေစိတ်ဝင်တစားနဲ့ငြိမ်ပြီးတော့ကြည့်နေကြလို့အကဲခတ်လိုက်တော့အဲမြမကားပြနေရပဲအဲ့ဒီမြင်ကွင်းကြောင့်စိတ်ထဲမွန်းချက်သမျှပြီးတော့သွားတရားဒုပရိသတ်တွေကလည်းရှိပါတယ်နော်ကျွန်ုပ်ရဲ့အမူအရာကိုအကဲခတ်နေရန်ရှိတဲ့ဘိုက်ကလေးကကျွန်ုပ်နောက်ဘက်တနေရာကိုလက်ညှိုးထိုးပြတယ်ကြည့်လိုက်တော့ TV နှလုံးပြနေခြင်းဖြစ်ပါတယ်အင်္ဂလိပ်ကောင်ကြည့်နေကြတာ哦ဟေးဗမာကောက်အတန်တိုးဆန့်ကွာအရသာပြက်တယ်တောင်းနေတဲ့လက်ဖက်ရည်ပင်အရသာမရှိတော့တယ်လို့ဖြစ်သွားပြီမို့ကျွန်တော်လဲဆိုင်မှာထားခဲ့တယ်ဖုန်းမြည်လာလို့ကင်လိုက်တော့မသိမြင်အေးမြင်ပြောပတ်စံရှင်းမယ်ဟေးကိုကိုတွတ်တွတ်ကတော့ပွဲပြီးသွားပြီလားအေးပြီးသွားပြီဒါဆိုဒီရက်ထဲထွက်တဲ့တရုတ်ကားကလန်ကားကိုရီးယားကားအိုးနိုင်ငံခြားကားအကုန်ဝဲခဲ့အောင်နော်အော်ကိုကိုတွတ်မြင်မြင်လေးပြန်ခဲ့အောင်နော်ဒီမှာကြည့်စရာမရှိတော့လို့မြင်ရပြင်းနေပြီကြောင်မမင်းရဲ့ကိုကိုတွတ်တူဟာကင်မရာမင်းစီကိုတွားရအောင်ပါအဲ့အဲ့နေဦးနေဦးအခုမှတတိရတယ်မိနေတာမင်းရေမိနေတာဟိုကိုကိုတွတ်ရိုက်တဲ့ကားတက်တွေထွက်နေပြီကိုကိုတွတ်တောင်မကြည့်ရသေးဘူးမြင်ထဲမှာအတူကြည့်မလားလို့အဲ့ဒါအခန်းထဲကစပွဲမှာရှိတယ်ရှုကြည့်လိုက်လေအိုးရပါတယ်ကိုကိုတွတ်တို့ပြန်လာတဲ့အထိပဲစမှာမယ်ဘာဖြစ်လို့လဲမြင်ရဲ့မြင်မဲပြင်းလို့ဆုံးရှုကြည့်ပါကိုကိုတွတ်ကိုအားမနာပါနဲ့ကိုမိမအကြောင်းကိုမသိပါလားမိမမျက်နှာရမလားလို့လောကလုံးလိုက်မိပါတယ်ပြန်ပြောလိုက်တဲ့မသိမြင်စကားကြောင့်ပလက်လန်လေးကြမတက်ဖြစ်သွားရတယ်ဟိုဟိုလေးခင်လဲခင်အားလေးနာပါရဲ့ကိုကိုတွက်ကားကြည့်ပို့ပြမပြီးတော့ဟက်လဲထီဦးနိုင်ငံသားကားတွေကိုလူတွေအကြည့်များလာတာဟာစာရင်ထိုးတွေကြောင့်ဖြစ်မယ်ဗျာနော်တည်ကြတာပေါ့ကွာအရင်ကဆိုရင်ဘာပြောမှမသိလို့ဆိုပြီးလူတော်တော်များများမကြည့်ကြဘူး
အခုတော့မြန်မာစာရင်းထိုးတွေပါလာလို့တက်တက်လုံးမြန်မာကားပဲကြည်လာတဲ့လူကြီးပိုင်းတွေအရောင်းအားပေးလာကြတာပဲဟုတ်တယ်နော်ဒါဆိုလဲကျွန်တော်တို့ကားတွေလူကြီးများလာအောင်မြန်မာစာရင်းထိုးထည့်ကောင်းမယ်နော်ဟိတ်ကောင်ဘိုက်ကလေးတော်ကွာတော်တော်စကားကောင်းကောင်းပြောနေတာဟုတ်ပြောင်တော်တော်လောက်တာငါအမဟုတ်ဆုံးပဲဟုတ်ပါစိတ်မဆိုးပါနဲ့ဆရာတော်ရဲ့ဆရာတော်စိတ်ရှုပ်နေမှသိလို့ပျော်စီပြက်စီပြောလိုက်တာပါဗျာကျွန်တော်အမြင်ပြောရရင်ကျွန်တော်စိတ်တက်ကြစရာမရှိပါဘူးလေ။ဆရာတော်စဉ်းစားကြည့်လေ။ကားတကားရဲ့ကုန်ကျစရိတ်ကိုပဲကြည့်။တို့ကဒေါ်လာတန်းချီပြီးအကုန်ခံနေချိန်မှာကျွန်တော်တို့ကဘယ်လောက်သုံးနိုင်လို့လဲ။ပြီးတော့တို့ကားတွေကကဘာကိုဖြတ်နေတာ။ကားတကားပေါက်သွားပြီဆိုရင်ဒူးနဲ့နေလို့ရတယ်။ချောင်းလို့ရပြီ။အေးရိုက်လို့ရပြီ။ကျွန်တော်တို့ကြတော့ပြည်တွင်းဈေးကွက်ပဲရှိတာ။တကားပေါက်လည်းနှက်မနေနိုင်ဘူး။လာတာနောက်တဲ့တကားလုတ်ရတာပဲမဟုတ်လား။ဒီတော့လေမိုးရွာတော့ရေခမ်းမယ်ဆိုရင်လူတွေကများလာပြီအရေးသွေးနှိမ့်ကြခုနာပေါ့ဟုတ်မယ်နဲ့တူရင်နော်ကျွန်တော်တို့ကြတော့ပြည်တွင်းဈေးကွက်ပဲရှိတာတကားပေါက်လည်းနှက်မနေနိုင်အောင်လာတာနောက်ထပ်တကားလောက်ရတာမဟုတ်လားဒီတော့လေမိုးရွာတော့ရေခမ်းမယ်ဆိုရင်လူတွေကများလာပြီအရေးသွေးနှိမ့်ကြခုနာပေါ့ဟုတ်မယ်နဲ့တူရင်နော်တကယ်လို့သာတို့လိုရိုက်ခွင့်ခန်းစားခွင့်တွေရမယ်ဆိုရင်ကျွန်တော်တို့လည်းဒီလောက်ညံ့မယ်လို့မထင်ဘူးအခုတော့နည်းနည်းနဲ့ကြဲကြဲဝိုင်းရတာဆိုတော့ပေါ့ပေါ်ချောင်ကောင်းတော့ပဲရမှာပေါ့ဗျာဟုတ်ကူလားဒါလည်းဟုတ်တာပဲဟုတ်တာမဟုတ်တာပါတာဘိုက်ကလေးစကားကျွန်တော်စိတ်ကိုတက်တာရစီရအမှန်ပဲဟုတ်တယ်အရေးကြီးတာကကို့မှာအရေးချင်းပြင်အောင်စူးစမ်းနေဖို့ပဲအရေးချင်းရှိဖို့ပဲလိုတယ်ဘိုက်ကလေးပြောတဲ့အခွင့်အရေးမျိုးရရှိလာမယ့်အချိန်မှာမြန်မာပြည်မှာဒါရိုက်တာတယောက်ဆောင်တွေကဟောလိဝုဒ်မှာအောင်မြင်ကြော်ကြာဆူပါစတားတွေဖြစ်မလာနိုင်ဘူးလို့ဘယ်သူပြောနိုင်ပါမလဲဘူးမှပြောနေမဲပြောနေမဲပြောเอ๊ะดาเนี่ยมิ้นตาไม่อยากเตยล่ะอยากเตยนี่หงจนฟ้องเสร็จจิละเอามั้ยเสร็จมะเนเนอะกูเว้ยเสร็จไปเว้ยไอ้มาเด้ถั่วหลาโบลงเนบิเด้อะกูติไอ้กาไม่ถั่วหยาเตยบ่ส่องเนี่ยบะนานายชื่อไปเลยดุขะมาเว้ยกัวไดรเตอร์จิไดรเตอร์จิเล่นจิไล่ตอมาเมเพียเตยอส่องยามเลลูชั่นดอแห่เสชวยมิ้นตานี่อ่ะลาเตยล่ะหิงดีมาเมคอัพတွေအောင်ตู้กုံมิษัพโพษัพยันတွေဆိုတာကအချိန်မရွေးရှိုင်းနိုင်အောင်မိတ်ကပ်ကြိုးလင်းထားကြရတယ်။မင်းသားမင်းသမီးတွေလိုရိုက်ခွင့်ရောက်မှမိတ်ကပ်ဖို့နေလို့မဖြစ်ဘူး။ဖို့ရင်လည်းဒရိုက်တာအဆူဆဲခံရမှာမလွဲပါဘူး။ဒီတော့မနက်ခင်းကမိတ်ကပ်ဖွေးသားနဲ့မင်းသားမင်းသမီးအလားကိုစောင့်ရတာကကြာလုံးလှပဲမို့မိတ်ကပ်တွေပင်တိုးနေပြီဆိုပြီးရုပ်ရှင်လောကမှာရည်စရာဖြစ်ပြောင်းလဲရှိကြတယ်။နေဟာကတိုးယုံနေမကအောင်မှောပါတက်နေပြီ။တွားလူဆိုတည်ခြင်းဆိုတာမန်ချိန်မှာတော့ရေမုံးမိမှဖြစ်ပေမဲ့ရခုစိတ်ထဲဒေါသထွက်နေပြီမော့အေးတိုးကုန်ရင်လည်းနင့်မျက်နှာမှာဖြတ်ပြီးတော့ခွေးကျွေးလိုက်တော့ဟေးခွေးကျွေးလိုက်ဒရိုက်တာကြီးမင်းသမီးတော်တော်အားမေးခိုင်းလိုက်တယ်မင်းသားမလာသေးဘူးလားတဲ့တနိုင်မှာတို့ရှူတင်တစ်ခုသွားဆန်ရှိလို့တဲ့ဘိုက်ကလေးရေဒါဆိုရင်မင်းသားအောင်စောင့်နေလို့မဖြစ်ဘူးမင်းသားနေရာမှာလူစားသွင်းပြီးတော့ရှိုက်ဖို့လုပ်ကွာဟုတ်ကဲ့ဆက်တော့မင်းသမီးရေအသင့်ပြင်ရိုက်ကြရအောင်တဲ့ဟုတ်ကဲ့လာပြီဆရာဟုတ်တာဟုတ်တာခဏလေးမင်းသမီးမျက်နှာချွေးနေနေကွက်နေရဲ့မိကဲကလေးပို့ထားလိုက်အောင်လေဒါတော့ဆိုရပါတယ်တိတိရဲ့မရောမရောဒေါ်ကြာရုပ်ရှင်ထဲမှာသမီးလေးမျက်နှာလှက်လာနေမဖြစ်ပဲနေရုံပဲဒါကြောင့်လေမင်းသမီးကတော်ကကဲလို့ပြောချင်တာပဲဒီလိုနဲ့ကဲရိုက်မယ် 5-4-3-2-1 action ဟုတ်တာဟုတ်တာဘာဖြစ်လို့လဲဗျဟိုဟိုသမီးလေးမျက်နှာတစ်ချက်တစ်ချက်ကွဲသွားတယ်အဲ့ဒါလို့မဖြစ်အောင်ရှာပေးပါနော်ဆရာငါနော်လေကြောင်းနဲ့ထိထိုးထွက်လာတဲ့ဒေါသတွေကိုမျိုးချရင်ကဲကဲမင်းသမီးမျက်နှာအဓိကယူပြီးရိုက်ကွာ 5-4-3-2-1 action ဟုတ်တာဟုတ်တာဘာဖြစ်ပြန်ပြီလဲဗျစိတ်မစိုးပါနဲ့ဆရာရဲ့ဟိုသမီးလေးပုံကတီးနေသလားလို့နည်းနည်းလေးချဲ့ပေးပါလားဒါမှပရိသတ်ကသမီးလေးရဲ့အလှပအယပါရခံစားလို့ရမှာပေါ့နော်ဆရာလေကြောင်းထဲမှာဒေါသတို့ကပါဇက်ဖျားတွေရောက်လာပြီမော့ကျွန်တော်လည်းဘိုက်ကလေးကိုဆက်ရိုက်စေပြီးရှောင်ထွက်ခဲ့တယ်စိတ်ချစိတ်ချတော်တော်မင်းသမီးကိုကောင်းကောင်းချဲ့ပေးမယ်။တီးခံဆရာတော်နဲ့လိုက်ရှာလိုက်ရတာမင်းသမီးအခန်းရှိုက်ပြီးသွားပြီသူတို့လည်းနောက်ရှူတင်ကိုလက်ပေးကောင်းနေကောင်းနေနောက်ဆိုရင်မင်းသမီးအခန်းတွေမင်းပဲရိုက်တော့ကွာဗာလေးဗျာတတော်ကြီးကဲကိုကြောက်သွားပြီလားကြောက်နေကြောက်လက်လဲမြောက်ခြေလဲမြောက်အားလုံးမြောက်ပဲဟဲ့ဒါနဲ့နေပါဦးမင်းသားအင်ကထွက်လာပြီပြောတာကြာပြီမရောက်သေးဘူးလားဟင်အင်းစိတ်မရှိတော့ပြီမို့ကျွန်တော်ကိုယ်တိုင်ဖုန်းဆက်မိတယ်။ဟယ်လိုဆရာကျွန်တော်လည်းအခုပဲဆက်တော့မလို့ဟိုအိမ်ကထွက်ခါနေမှာဘိုက်ထဲကထိုးအောင်လာလို့
မလာဖြစ်တော့စရာရေတောင်းမှန်ပါရဲ့နော်ဒါပဲနော်ကျွန်တော်တခေါမှမပြောလိုက်ရအောင်ဖုံးချသွားတယ်ဘိုက်အောင်နေသားပြောတဲ့အတန်ကတော့မူးနေတဲ့အတန်ဟုတ်ပြီဟုတ်ပြီကျွန်တော်ရိုက်ရသွားချိန်တော့မင်းသားအိမ်မှာဒီနေ့ထိုင်ကနာပေးမယ်ဆိုလားပဲဗျကြည့်ရတော့မူးနေလို့မလာနိုင်တာပဲဖြစ်ရမယ်မအောင်နိုင်တော့မအီးနိုင်တော့တနေ့လုံးအောင်အီးလာခဲ့တဲ့ဒေါသတွေကိုမထိန်းချုပ်နိုင်တော့ပဲမို့ကျုံအောင်လိုက်တာတော့ shooting brain ဒီမင်းသားအောင်စိတ်ကုံနာကကြာခဲ့ပြီသူနဲ့ရိုက်ဖို့အခန်းတွေမပြတ်သေးလို့သာအောင်အီးတီးခံနေခဲ့ရတယ်ရိုက်ကွင်းဆိုတာသူ့အတွက်ထမင်းနဲ့ဂုံတဲ့င်းတို့ကိုစောင့်ခြင်းပြီးမဲ့အလုပ်ခွင်မဟုတ်ပါလားဒါပေမဲ့လေးစားမှုလုံးဝမရှိဘူးကိုရီးကိုတာနဲ့အလုပ်ကိုခွဲခြားမသိတတ်သူအတွက်အနာဂတ်ကရှိနိုင်ပါမလားမပြည့်စလအောင်မြင်မှုလေးတွေကိုဘဝင်မြင့်နေတော့ခတ်ပြီပေါ့။ရှိုင်ကွင်းကိုအချိန်မှန်လာဖို့သူ့မှာထုံးစံမရှိဘူး။သူရောက်တဲ့အချိန်စရိတ်ဆိုတဲ့သဘော။တခါရိုက်ဖို့ရေးကိုရေးကိုတာဖုန်းပြောတာပြီးအောင်ဆောင်ရတာကတမျိုး။မျက်နှာများတဲ့သူဟုတ်ပါအောင်ကွယ်အဟုတ်ပါ။မပြီးနိုင်မစီးနိုင်မိတ်ကပ်ဖို့နေတာကိုသိခံရစရာတသွဲ။မင်းသမီးတော်သူ့လောက်မပြင်းဘူး။တနေ့တမျိုးမရိုးရအောင်သူနဲ့ပါလာလေးရှိတဲ့ကောင်မလေးတွေနဲ့တွတ်ထိုးနေတာကိုဆောင်ရဒါရီကလည်းရှိုက်ကွင်းမှာနေတိုင်းကြုံတွေ့ရတဲ့ကိစ္စများပဲ။ဒါကြောင့်လဲဒီမင်းသားဝက်မှချက်ဖို့သူ့အခန်းထဲဦးစားပြီးမြင်မြင်ရရတယ်။မင်းသားရေးရိုက်မယ်။ဒီလိုရိုက်ပြန်တော့လေညဉ့်ညမှုကရှိပါသေးတယ်။တလောကအဖြစ်ကိုပဲကြည့်။ရိုက်နေနေမင်းသားမျက်နှာစူအောင်အောင်ဖြစ်လာမှာမင်းသားမျက်နှာညိုးနေတယ်။ဘာလို့လဲမသိဘူး။အပြောဆိုစင်ကြမစင်ကြမ။အိမ်ပြန်ရောက်လို့ထူအချောင်းကိုဘိုက်ကလေးနဲ့စကားဆက်မိလို့ပြောဖြစ်တော့။ဩဒါလား။အဲ့တော့ငါပြောလိုက်ရင်ဆရာတော်ဒေါခိတော်မှဆိုလို့ကျွန်တော်မပြောတာ။ဟေးဘာဖြစ်လို့လဲ။အခန်းတိုင်းသူကြီးရိုက်နေရလို့လေပြော။ဟေးနေပါအောင်။အဲ့ဒါလို့ရိုက်ချင်လို့မင်းသားလုံနေမှာမဟုတ်ဘူးလား။အဲ့ဒါတော့သိ ਉ ။သူကြီးရိုက်နေရတယ်ဆိုပြီးပေါ်စီပေါ်စီလုံနေတာတော့ကြားခဲ့ရတာပဲ။ကောင်းကွာ။ဝေးမင်းသားလာပြီဟဲ့။အေးလာပြီဟဲ့ကြားသားမှုကြုံ။မနေ့ကဖြစ်ခဲ့တဲ့ကိစ္စအတွက်မျက်နှာပူလို့ဒီကနေ့စောစောရောက်လာခြင်းဖြစ်နေမယ်။ဆရာရှိုင်းမယ်ဆိုရင်ပြောနော်ကျွန်တော်ကတော့ ready ပဲ။အော်အေးအေး။အားလုံးညီ ready 5 4 3 2 1 action ။ရှိုင်းလို့မှမကြသေးဘူး။ဟိုဟို sorry ဆရာဖုန်းလာလို့ပြောလိုက်အောင်မယ်နော်။ရှိုင်းကွင်းနဲ့ဖုန်းယူလာရရင်လို့ကွာငါနော်။ရှိုင်းကွင်းတန်းလန်းနေမှုခဏပဲပြောမယ်ထင်ပြီးစောင့်နေ။တော်တော်နဲ့မပြီးပဲဖြစ်နေရ။နေပူထဲမှာရှိုင်းကွင်းသမားတွေတော်ရအရှိခိုးဖို့မင်းသားဖုန်းပြောအပီးကိုစောင့်ကြရတယ်။ကျွန်တော်မှလည်းပီနိုပီနိုနဲ့နိုင်တကြီးကြီးလုံနေမှာအိပ်ပျော်ခြင်းကိုရောက်သွားတယ်။စတ်တော့စတ်တော့စတ်တော့မဝင်မရင်းနဲ့လှုပ်လို့နေအောင်ကြည့်လိုက်တော့ဖိုက်ကလေး။မင်းသားပြုတ်မှုကြောင့်ကျွန်တော်ဒေါသပောက်ကွဲဆိုးရွံ့နေရန်ဖြင့်သူ့မှာစကားထက်ထက်ငေါ့ငေါ့ဟိုဟိုမင်းသားပြောလို့ပြီးသွားပြီအဲ့ဒါရှင်ရခတ်တဲ့ပုံစံတစ်ပုံရဲ့အဖြေကိုရှားလိုက်ပေမို့ကျွန်တော်ရင်နဲ့ဒေါသမရှိငြိမ်းအေးနေတာတော့ဖိုက်ကလေးမသိဘူး။အေးအေးဒါဆိုရင်လည်းခေါ်လိုက်လေကွာ။တော်ပါသေးရဲ့ဒေါမခေလို့မင်းသားတော့မင်းသားပေပေအင်မတန်အားနာအင်မတန်ဆိုးရွံ့ဟန်အိုက်တင်ဖြစ်ရဲ့ကျွန်တော်အနာချဲ့ကလာပြီးတော့ဟိုတောင်းမှန်ပါတယ်ဆရာတိတ်အရေးကြီးတဲ့ကိစ္စဖြစ်နေလို့ပါ။အိုးအားနာစရာမလိုပါဘူးကွယ်တောင်းမှန်ရမယ်ဆိုရင်ကျွန်တော်ကတောင်းမှန်ရမှာပါ။အာဆရာကလည်းမဟုတ်တာအဟုတ်ပါဒါနဲ့မင်းသားရောကိစ္စပြောပြပြီလား။ဟုတ်ကဲ့အခုရှိုက်လို့ရှားပါပြီဆရာကျွန်တော်တောင်းမှန်မယ်ဆိုတာအဲ့ဒါပါ shooting break လုံးလိုက်ပြီလို့ပြောမလို့ပါအားနာလိုက်တာဆရာရဲ့မနေ့ကတော့ဒီလိုမဖြစ်စေရပါဘူး။အိုးအိုးကိစ္စမရှိပါဘူး။အခုဘရိတ်တာမနေ့ပြန်အတွက်တင်မဟုတ်ဘူး။ဒီကောင်းကိုလည်းဆက်မရိုက်တော့ဘူးလို့ပြောလိုက်တာပါ။ခမညာ။ကဲဘိုက်ကလေးနဲ့စောကြည့်။ရှူတင်သိရင်အိမ်ပြန်မယ်။ပါဆက်အဟောင်းသားနဲ့ကြံခဲ့မဲ့မင်းသားရဲ့ရုပ်တွေကိုမြင်အောင်ရင်ကျွန်ုပ်လည်းကားစီကိုလှမ်းခဲ့ပါတော့တယ်။ဘာဗျာ။ဒီကောင်းကိုဆက်မရိုက်တော့ဟုတ်လား။ဟုတ်တယ်ဦးကြ။စိတ်မကောင်းပါဘူးဗျာ။ခမ ्या ကပါဆက်ဖျားလေးနဲ့စိတ်မကောင်းဖြစ်တာကျောက်ကပတ်စံတွေအများကြီးရင်းထားရတာဗျအဲ့ဒါဘယ်လိုလုပ်မလဲစိတ်မပူပါနဲ့လေခမ ्या ကုန်ကြတဲ့ငွေအားလုံးကိုကျွန်တော်ပြန်ရောပေးမှာပါအရင်ပြန်ရောမယ်ဆိုလို့ဦးကြရဲ့မျက်နှာကပြုံးချိုသွားတယ်ဒါပေမဲ့စီးပွားရေးတမားပီပီအကျိုးမြတ်ကိုလည်းလိုချင်ဟန်ရှိတော့ဒါပေမဲ့ဗျကျွန်တော်ကဥတုပေရိုက်တဲ့ကားကိုလိုချင်လို့အပ်ခဲ့ရလေဟုတ်ပါတယ်ဒါကြောင့်လဲဒရိုက်တာကမอยู่ပဲကားတကားရိုက်ပေးမှာပါအလက်ကားတဲ့အချင်းချင်းတွေအားနာစရာဒါဆိုရင်လည်းပြောဘယ်မင်းသားနဲ့ရိုက်ချင်လဲမရရအောင်ငှားပေးမယ်ဟင်ဟင်မင်းသားအတက်ကိုတင်ရိုက်မလားလို့ဗျာမင်းသားတက်အာဒါတော့မဖြစ်ဘူးထင်တယ်ဘာလို့လဲကျွန်ုပ်ကမယုံလို့လားအဲ
လူကိုယ်တော့ရှုံပါတယ်။ဒါပေမဲ့ငွေကိုတော့ပုံလို့မဖြစ်ဘူးဗျ။ဒါကတော့ဥကြသဘောပါ။တာဝန်ရှိတဲ့အတွက်ကျွန်ုပ်ကတကားပြန်ရိုက်ပေးမယ်။ရိုက်မရိုက်ကတော့ဥကြစဉ်းစားပေါ့။စဉ်းစားစရာမလိုပါဘူးဗျာ။ချင်းတော်ပိုင်မရိုက်တာ။မတိကြတဲ့အလုပ်ဆိုဘာမှမလုပ်ဘူး။ကဲ၊သွားပြီပြို့။ကောင်းပါပြီ၊ကောင်းပါပဲ။တကယ်တော့ဒီစိတ်ကူကိုကုမိနေရကကြာပြီဖြစ်ပါတယ်။ဝန်ခံရရင်ကိုကိုရိုင်းကလည်းမင်းသားတစ်တင်ရိုက်ဖို့တတိကြောင်းနေခဲ့ခြင်းဖြစ်ပါတယ်။ဒီတော့လဲအန်ဒီယကင်းဘေကင်းနမယမင်းသားမင်းသမီးတွေနဲ့တာနှစ်ပါသွားပြီးမိုးရွာတော့ရှေးခံနေခဲ့ခြင်းသာအခုတော့တော်တော့ပါပဲ။ကိုပညာကိုအရေးချင်းကိုရုံရင်ဖြစ်ဘသူကိုတင်ရိုက်ရင်အောင်မြင်ရမည်သာ။ဒါဆိုရင်လဲတသားနေတကားလောက်ဒရိုက်တာမောင်ဝနကတကယ်ရုပ်ရှင်ကားကြီးကိုနမယကြီးမင်းသားမင်းသမီးမပါပဲရိုက်ပြခဲ့တယ်။ဒရိုက်တာမိဘကလေဘီလူးအောင်ခေါင်းဆောင်တင်ပြီးဘလူးရုပ်ရှင်ကားကြီးကိုအောင်မြင်အောင်ရိုက်ပြခဲ့ရမဟုတ်ပါလားဒီလိုဆိုရင်ကျွန်ုပ်ကရောဘာကြောင့်မဖြစ်နိုင်ရပါမလဲစွမ်းမဲ့တင်လှုပ်ကြည့်လိုက်ထိုအကြောင်းမသိမြင်ကိုပြောပြလိုက်တော့ထင်ထားတဲ့အတိုင်းခုနှစ်တန်ချီလာတော့တယ်ဘာပါဥကြောင်ရော်လိုက်ရတဲ့ပတ်စံနဲ့နဲလားဒါရောင်ကုပ္ပစံနဲ့ကိုမင်းသားတက်ကိုတင်ရိုက်မယ်ဆိုတော့ကျုပ်စည်းဘောင်တုံးနေထိုးနေတလားကတော့ပဲဟေ့မသိမြင်ငါဒီလောကတွေကိုလက်ချီးပလာဝင်လာခဲ့ရတာဒုက္ခတွေကိုရှင်နေမျိုးပြီးစူးစမ်းခဲ့ရတာအခုဆိုရင်မင်းကိုတိုင်နေကားနဲ့ရွှေနဲ့စိန်နဲ့ထားနိုင်ခဲ့တယ်မဟုတ်လားဒါအောင်မငါဆုံးဖြတ်ချက်ကိုမယုံကြည်ဘူးဆိုရင်မင်းလန်းကိုမင်းရွေးပြီးတော့မသိနေကျွန်ုပ်ရဲ့အတန်နဲ့ဟန်ပန်ကပြောတဲ့အတိုင်းလုံမအောင်သဘောပေါက်သွားမှာပေါ့အဲ့လိုဟုတ်ပါဘူးကိုကိုတို့ရဲ့မင်းကပတ်စံကြောင့်ပြောတာမဟုတ်ပါဘူးကိုကိုတို့ပြင်မမှဆိုလို့မင်းသားတဲ့တင်ရတယ်ဆိုတာလွယ်တာမဟုတ်ဘူးလေဒါကြောင့်ကိုကိုတို့စိတ်ဖြစ်စမှုများပြီးပြင်ပန်းနေမှာစိုးလို့ပါကွယ်သိပ်ပလီတာပဲကိုယောက်ျားလုပ်တဲ့အလို့ဘေမင်းမကမယုံမဲနေမှာလေလို့ကိုကိုတို့တဘောကိုကိုတို့တဘောဒါနဲ့တင်မဲမင်းသားကိုရောတွေ့ပြီလားဟဲကြည့်စမ်းဘယ်ချိန်လေးကကြည့်ထားလဲမသိဘူးပြောပါအောင်ဘသူများလဲလို့မင်းမောင်ပိုက်ကလေးကုန်ပါပြီတော့ပြောချင်သူတွေပြောကြပြီတော့ယုံကြည်မှုရှိမှတိစားလို့ရတဲ့လောကကြီးမှာကျွန်တော်ယုံကြည်ခြင်းနဲ့တင်မြောက်မဲ့မင်းသားတော့ပိုက်ကလေးဖြစ်ပါတယ်။ရောက်ဖမို့တပည့်မို့ခေါင်းဆောင်တင်ရိုက်တာမဟုတ်ဘူး။ဒရိုက်တာမျက်လုံးနဲ့ကြည့်ပြီးတော့ရွှေ့ခဲ့တာ။မင်းမတရုတ်ဆောင်အရေးချင်းရှိတယ်။သွားမြောက်နေပြန်ပြီ။ဟိုခေါင်းဆောင်နေရာဆိုတော့မင်းမင်းသားနေရာပေါ့နော်။ဒါပေမဲ့ဟိုမင်းသားရုပ်ချောမှဖြစ်တာမဟုတ်လား။ကျွန်တော်ကကိုဥပဒေကိုသိပေါ့လေ။ဒီမှာမင်းကမင်းသားဖြစ်ချင်တာလားတရုတ်ဆောင်ဖြစ်ချင်တာလား။ဟမ်အတူတူပဲဟုတ်ဘူးလားလို့။အဲ့ဒါခက်တာပေါ့ကွာ။ရုပ်ရှင်လောကမှာလုံနေပြီဒါတော့မသိသေးဘူးဇလန်းတစ်ခုရဲ့အဓိကဇက်ဆောင်နေဖြစ်လို့မင်းသားမင်းသမီးသူတို့ကိုပံ့ပိုးပေးရတဲ့လူတွေဖြစ်လို့ဇက်လိုက်ဇက်ရံဆိုပြီးနာမည်တက်ပေးထားတာကွာတကယ်တော့ရုပ်ရှင်မှာမင်းသားမရှိဘူးမင်းသမီးမရှိဘူးဇက်ဖို့ဇက်ရံမရှိဘူးတရုတ်ဆောင်ဆိုတာပဲရှိရဲ့မင်းကိုရှင်းအောင်ပြောရင်ကွာဟောလီဝုဒ်ကမင်းသားတွေရုပ်ချုံးလို့ကဘာကြွာလားတရုတ်ဆောင်ကောင်းလို့ကဘာကြွာလားကဲမင်းပြောချင်စမ်းတရုတ်ဆောင်ကောင်းလို့ပေါ့ဒါပဲလေကွာရုပ်ရှင်ဆိုတာတရုတ်ဆောင်ရတဲ့အလုပ်တရုတ်ဆောင်သာပြည်ပြင်းရဲ့ရုပ်ချောချောရုပ်ကြမ်းကြမ်းအောင်မြင်မှာပဲနားလည်ပြီလားလည်ပြီပြောလည်ပြီအခုမှပဲဘိုက်ကလေးအားရှိသွားတော့တယ်အားငယ်တော့ဦးဒါနဲ့ကျွန်တော်တရုတ်ဆောင်ရမယ်ဇလန်ရောရှိပြီလားအေးမင်းနဲ့လိုက်မဲ့ဇက်ကိုတော့စာရေးစရာလောင်ရှင်ဦးကိုရေးခိုင်းထားတယ်မခေါ်ပါနဲ့လာပြန်ပြီးဈေးထဲကပတ်တာနေပြောရင်းဆိုရင်တည်ခဲအောင်မယ်ကျွန်တော်အတွက်ဇက်ရေးနေတယ်ဆိုပြီးပြီလားပြီးပေါ့ပြီးပေါ့မရေးခိုင်းခင်ကလေးကပြီးနေပြီပေါ့တော်တော်လေကြွားတယ်ဆိုင်းစရာမရေးခိုင်းခင်လေးကပြီးနေတယ်အဲ့ဒီလိုများရှိနေသေးလို့လားဟုတ်ပါအဲ့ဒါမင်းမသိလို့ပြောတာဘိုက်ကလေးကဆိုင်းစရာဆိုတာလူတယောက်ကိုမြင်တာနဲ့ဇလန်းကဖြစ်ပြီးသားဖြစ်ပြီးသားဟွန်းမင်းလိုမျိုးအကြောင်းသိခြင်းကိုရေးရမယ်ဆိုရင်ဖြင့်ကိုရီးယားဇလန်းတွဲထက်တောင်ရှေ့အောင်ရေးလို့ရသေးတယ်ဒါကြောင့်လဲမင်းအတွက်ဇုံးတက်ပြီးရေးလာခဲ့တယ်ရှေ့ရှေ့ပေါ့ကွာမင်းသမီးများများပါပါစေနော်ပြောစရာလားပြောစရာလားအချောင်းတည်ခြင်းမှာဆိုမှတယောက်မဟုတ်ဘူးမောင်ကြီးဆယ်ယောက်ဆယ်ယောက်ဒါသာဆိုရင်မင်းသမီးဆယ်ယောက်နဲ့ကိုဖတ်ရမှာပေါ့နော်နိုးနိုးဖတ်ခန်းတော့မပါဘူးဘာလို့လဲဗျာကျုပ်ကမင်းသားဟာဟုတ်ပါမင်းသားလောက်ရတာမတန်တော့ဘူးပေါ့မင်းသားပဲဇက်တဘောကမင်းသမီးဆယ်ယောက်ကိုလိုက်ခေါ်ရတဲ့ဇက်ကိုဖတ်ဖို့မပြောနဲ့လက်ကင်ခန်းတော့မပါဘူးငါနော်အော်တိတ်ပြီတိတ်ပြီနောက်ဆုံးတယောက်ကြမှာအဆင်ပြေပြီးတော့ဖတ်ရမယ်ပေါ့လေနို့နို့ဇလန်းနမယခေါ်မစုံးနဲ့
ဒီတော့ဘသူနဲ့မှအဆင်မပြေဘူးပေါ့ကွာရင်းနေတော့ငါမင်းကိုတနာမိပါရဲ့ကွယ်ဒါနဲ့ပဲစသိန်းခန်းကြတော့တိတ်ပြီးကောင်းပြီးဆက်မပြောနေတော့သူဒေါသထွက်နေပြီဘသူမှကြံမရတဲ့ဆုံးဖုံးကြည့်ဝတ်သွားတယ်ပေါ့ဟုတ်တယ်ဟုတ်ခင်ဗျားတို့စာရေးဆရာတွေရေးပေါင်ရုံးနေပြီဟွန်းဟေးလောင်ရှင်ဦးကွာမဖက်ခင်ကတိတဲ့စံမျိုးရေးနေစာရေးဆရာမှတ်လို့လားဒါဆိုပြောကြည့်လိုက်လေခင်ဗျားစသိန်းပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ channel ရာနေအခုတင်ဆက်ပေးခဲ့တဲ့ဇလန်းလေးရဲ့အခန်းဆက်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်